တောင်အာဖရိကနိုင်ငံမှာကိုရိုနာဗိုင်းရပ်စ်စားစီကာကွယ်ရေးအတွက်တစ်နိုင်ငံလုံးလော့ခ်ဒေါင်းချထားရမှာစီကံဖောက်ပြသူတွေကိုရဲတပ်ဖွဲ့ကလိုက်လံဖမ်းဆီးတဲ့စစ်စင်ရေးတွေပြုလုပ်နေပါရီ။အာဖရိကတိုင်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုရက်တန်ရေးအတွက်ကာဖျူမင်းထုတ်ပြန်တာအဝင်အထွက်ပိတ်တာတွေကိုတင်းကျပ်စွာပြဋ္ဌာန်းတဲ့အခြားအာဖရိကနိုင်ငံတွေလိုပဲတောင်အာဖရိကနိုင်ငံဟာတောက်ကြာနေမှာစတင်ပြီးစစ်တပ်ကင်းလှည့်တာတွေနဲ့အတူတစ်နိုင်ငံလုံးကိုလော့ခ်ဒေါင်းချလိုက်တာပါ။ အကြံဉာဏ်တွေညလေကစတင်ပြီးသတင်းသုံးပတ်ကြာလော့ခ်ဒေါင်းချထားမှဖြစ်တာကြောင့်တောင်အာဖရိကကပြည်သူ98တန်းနီပါဟာနေအိမ်ကနေပြင်မထွက်ပဲအိမ်ထဲမှာပဲနေကြဖို့တားမြစ်ကန့်သတ်ခံထားရပါတယ်။အာဖရိကတိုက်မှာလူ68ဦးသေဆုံးပြီး3203ဦးကူးစက်ခံထားရတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုရပ်တန့်ရေးအတွက်ကင်ညာ၊ရဝမ်ဒါနဲ့မာလီနိုင်ငံတွေမှာလည်းတားမြစ်ကန့်သတ်ချက်တွေပြဋ္ဌာန်းထားပါပြီ။ အာဖရိကဟာကိုရိုနာဖြစ်ပွားမှုမှာဥရောပအမေရိကန်တွေရဲ့အရှိအလေပိုင်းတို့ထက်နှေးပါပေမဲ့ကမ္ဘာအစည်အေအဆုံးတိုက်ဖြစ်တဲ့အာဖရိကဟာဗိုင်းရပ်စ်ကိုခုခံကာကွယ်နိုင်စွမ်းပိုနေပြီးကူးစက်ဖြစ်ပွားတဲ့အမန်တကယ်နှုံထဟာအခုနှုံထတဲ့ပိုးပြီးများနေနိုင်တယ်လို့ကျွမ်းမာရေးပညာရှင်တွေကပြောပါတယ်တောင်အာဖရိကရဲ့စီးပွားရေးအချက်အချဖြစ်တဲ့ဂျိုဟန်နစ်ဘတ်မြို့အပြင်ဘက်ဆိုဝီတိုမြို့ကစစ်အခြေစိုက်စခန်းကစစ်သားတွေကိုလော့ကဒေါင်းချဖို့တက်မပြတ်မီအချိန်မှာတမဒရာမဖုတ်ဆာကလည်းလာရောက်တွေ့ဆုံခဲ့ပါတယ် coronavirus ကနေကျွန်တော်တို့ပြည်သူတွေကိုကာကွယ်ဖို့အတွက်ခမရို့ကိုဆေးလို့ရတာပဲဖြစ်တယ်လို့လဲ rama fosa ကပြောပါတယ်ဒါဟာကျွန်တော်တို့ရဲ့ democracy တဲ့မကပဲကျွန်တော်တို့တိုင်းပြည်ရဲ့တမိုင်းမှာပါမကြုံဖူးတဲ့ဖြစ်ရပ်ပါမမြင်ရတဲ့ coronavirus ရန်သူကိုတိုက်ပွဲဆင်သွွားကြရမှာဖြစ်ပြီးကျွန်တော်တို့အနေနဲ့27ရက်ကြာ lock down ချထားမှာဖြစ်တယ်လို့လည်းသူကပြောခဲ့ပါတယ် တောင်အာဖရိကနိုင်ငံရဲ့အခုလိုလော့ခ်ဒေါင်းချထားချိန်မှာအပြင်ထွက်လေတာခွေးကြောင်ထွက်တာနဲ့အရက်သေးစာရောင်းချတာတွေကိုခွင့်ပြုမှာမဟုတ်ကြောင်းသိရပါတယ်။အာဖရိကမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုအများဆုံးဖြစ်တောင်အာဖရိကနိုင်ငံမှာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူပေါင်း919ဦးရှိပါတယ်။လာမေရ်အနေငယ်တွင်မှကူးစက်ဖြစ်ပွားသူပေါင်း1500အထိရှိလာနိုင်တယ်လို့တမ္မရာရာမာဖိုဆာကတော့ခံမှန်းထားပါလေ။